ဒီနေ့ပန်းတိုင်ဆိုတဲ့အကြောင်းအရာလေးကိုစဉ်းစားဖို့ဖြစ်ပါတယ်လူတိုင်းမှာပန်းတိုင်ရှိတယ်ဆိုတော့လောကီသားတွေလည်းပဲပန်းတိုင်ရှိတယ်ဒါပေမဲ့စစ်မှန်သောယုံကြည်သူတယောက်ရဲ့ပန်းတိုင်ကလောကီသားတွေထားရှိတဲ့ပန်းတိုင်နဲ့ကွာခြားမှုရှိတယ်ခရိယာနေထဲမှာလည်းပဲပန်းတိုင်ကလောကီသားတွေနဲ့တိတ်ပြီးကွာခြားမှုမရှိတဲ့ပန်းတိုင်လည်းရှိတိုင်ပါတယ်အဲ့ဒါကဘာလဲဆိုရင်ခန္ဓာကိုယ်ပိုင်းဆိုင်ရာအောင်မြင်ကြောကြားတဲ့အရာအလုံးကတော့လောကီသားတွေလည်းပဲရှိသလားရှိပါတယ်ဒါဆိုရင်ကျွန်တော်တို့ယုံကြည်သူတွေကထူအရာထက်ထူးခြားတဲ့ပန်းတိုင်ရှိရမလားရှိရမှာဖြစ်ပါတယ်ဒါဆိုအဲ့ပန်းတိုင်ကဘာပန်းတိုင်လဲထာဝရတည်သောအရာနဲ့သက်ဆိုင်တဲ့ပန်းတိုင်ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ထားရှိမဲ့ပန်းတိုင်ကဘာလဲထာဝရတည်သောပန်းတိုင်ကိုကျွန်တော်တို့ထားရှိရမှာဖြစ်ပါတယ်လောကီသားတွေထားတဲ့ပန်းတိုင်ကဒီလောကမှာပဲအဆုံးသတ်သွားမယ်။ယုံကြည်သူတွေထားမဲ့ပန်းတိုင်ကထာဝရတည်သောပန်းတိုင်ကိုကျွန်တော်တို့ထားရမှာဖြစ်ပါတယ်။ဆိုတော့ဒီမနေ့ကျွန်တော်တို့ဖတ်တဲ့ကျမ်းစာနဲ့ပဲပြောချင်ပါတယ်။ဟေဗျာဩဝါဒစာလို့ပြောရင်ရှင်ဘောလို့ရေးချင်းဖြစ်ပါတယ်။ဒါပေမဲ့ဘယ်သူရေးတယ်ဆိုတာနာမည်မတတ်ဘူး။ဘာကြောင့်လဲဆိုလို့ရှိရင်ရှင်ဘောလူဟာဂျူးလူမျိုးတွေကတစ္ဆာဖောက်လို့တတ်မှတ်ထားတာလေ။ဒါဆိုရင်ဒီဟေဗျာဆိုမှတော့ဘသူဒီစီမှာရေးတဲ့စာလဲ။ဂျူးလူမျိုးတွေစီမှာရေးတဲ့စာပေါ့။ဟေဗျာနဲ့ဂျူးနဲ့အတူတူပဲလား။အတူတူဖြစ်တယ်နော်အတူတူဖြစ်တယ်။ဂျူးလူမျိုးဟာတနည်းအားဖြင့်ပါလို့လဲခေါ်တယ်လေ။ဟေဗျာလူမျိုးလို့လဲခေါ်တယ်။ဆိုတော့ဟေဗျာလူမျိုးဂျူးလူမျိုးတွေကရှင်ဘောလူဟာတစ္ဆာဖောက်တော်သူဆိုပြီးတတ်မှတ်တော့ကြောင့်ရှင်ဘောလို့သူရေးတဲ့စာကိုဟေဗျာဒီစီမှာရောက်ရင်ဖတ်မလားမဖတ်ဘူးလေမဖတ်ဘူးအဲကြောင့်သူ့ရဲ့နာမည်ကိုဖွက်ထားပြီးတော့မှဘသူရေးမှမသိအောင်ဖွက်ထားတယ်ဖွက်ထားပြီးတော့မှဒီစာကိုပို့လိုက်တယ်အတိတ်ပဲကတော့ဘသူရေးတာမှမသိဘူးဆိုရင်ဂျူးတွေကဘာဖြစ်မလဲဖတ်မယ်အဲ့ရည်ရွယ်ချက်ကြောင့်စာရေးစရာကိုမဖော်ထုတ်ခြင်းတာဖြစ်ပါတယ်ဆိုတော့သူရဲ့စာအတွာလာကြည့်ရင်အားလုံးကရှင်ဘောလူရေးတဲ့စာဖြစ်တယ်ဆိုတာကိုပြောချင်ပါတယ်ဆိုတော့ရှင်ဘောလူကအပိုင်ငယ်တက်မှာထို့ကြောင့်ဤမြလောက်များစွာသောတက်တီအပေါင်းတို့သည်ငါတို့ကိုဝန်းရလျက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝန်တို့ကို၎င်းနောက်ဆက်တတ်သောဒုစိတ်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံးတိုင်တို့ရောက်ချင်းကအာမရော့ပဲပြီးကြကုံအသူ့မှာပထမစကားလုံးကထူချောင်းလို့စတယ်။ဒါဆိုရင်ထူချောင်းဆိုပြီးစတော့ကြောက်ဘယ်အရာကိုရင်ခွန်းတာလဲ။အခန်းကြီး7တခါလုံးကိုရင်ခွန်းတာဖြစ်တယ်သူရဲ့ context အရာ။ဆိုတော့တချို့သောပုဂ္ဂိုလ်တွေကကျင်းတိုက်တစ်ပိုက်ကိုဖတ်ပြီးတော့မှ context ကိုမယူဘဲနဲ့ကြိုက်တယ်လို့အနက်ထွေးတဲ့အခါမှာလွေးသွားလားလွေးသွားတယ်ဆိုတော့ကနဦးမှာဆိုလို့ရှိရင် the mahong ဆိုလို့ရှိရင် aramaic နဲ့ရေးထားတယ် the matik ကတော့ greek လို့ရေးထားတယ်ဆိုတော့သူတို့ရေးထားတဲ့စာမှာဒီလိုစာပိုက်တွေအခန်းကြီး1 2 3 4ခွဲခြားခြင်းမရှိဘူးတစ်ဆက်တည်း is writing ရေးတယ်လို့သူတို့ကရေးချတာဖြစ်တယ်နောက်ပိုင်းမှာအခုကျွန်တော်တို့ဖတ်လို့အစင်ပြီးတော့အောင်ဓမ္မပညာရှင်တွေကဒီလိုအပိုက်လေးတွေခွေးပြီးသွားခြင်းဖြစ်တယ်ဘယ်နှခုနှစ်မှာခွေးတလဲဆိုတာလဲပြောဖို့ပြီးပြီနော်ဘလို့ပြီဆိုတော့ရှင်ဘောလူကအထက်ကသူရေးတဲ့အရာကိုစုလို့တယ်ဒါဆိုရင်အခန်းကြီး7တခန်းလုံးကဘာအကြောင်းကိုရေးသားထားတာလဲယုံကြည်ခြင်းအကြောင်းကိုရေးထားခြင်းဖြစ်တယ်ဆိုတော့အခန်းကြီး7ကိုအပိုက်ငယ်3ကိုဖတ်ရင်အပိုင်ရဲ့တင့်နှစ်မှာကျတော့ယုံကြည်ခြင်းရဲ့အဓိပ္ပာယ်ကိုဖွင့်ဆိုထားတာအဓိပ္ပာယ်ကဘာလဲမြော်လစ်တော့အရာကိုမျက်မှောက်ပြုခြင်းဖြစ်တယ်ဟုတ်ပြီဆိုတော့ယုံကြည်ခြင်းလို့ပြောမှာတော့မြော်လစ်နေတော့အရာကိုထိတိစမ်းသပ်လို့ရပြီလားမရသေးဘူးလေမြော်လစ်နေတဲ့အရာကိုကျွန်တော်ရရှိနေပြီဆိုတာကိုလက်တွေ့ချက်ချက်
ရရှိနေပြီဆိုတဲ့အတ္တတ၌ရှိခြင်းကိုဗာလဲယုံကြည်တယ်လို့ခေါ်တယ်။ထာဝရအတ္တဆိုတာကျွန်တော်တို့မျိုးလစ်ထားတယ်မြင်လို့ရပြီလားဆန်းတက်လို့ရပြီလားမရသေးဘူး။ဒါမဲ့ကျွန်တော်တည်သွားရင်ကျွန်တော်ဝိငင်ဖျားစီရောက်တယ်ဆိုတာစိတ်ချမှုရှိတယ်အဲ့ဒါကိုယုံကြည်တယ်လို့ခေါ်တယ်။အပိုင်ငယ်သုံးမှာတစ်ချက်လေးပြောချင်တယ်ယခုမြင်ရသောအရာတို့သည်တဲ့အရင်ထင်ရှားသောအရာထဲကမဖြစ်ပဲလောကတ္တတို့ဒီဖျားသခင်နဲ့အမိတ်တော်ကြောင့်သာတည်ဒီကိုငါတို့ဒီယုံကြည်ခြင်းအဖြစ်တေကြဤလောကတ္တအရာအလုံးဟာဖျားသခင်နဲ့အမိတ်တော်အဖြစ်တည်တယ်ဆိုတာကျွန်တော်တို့ယုံကြည်ခြင်းအဖြစ်တေကြတယ်ယုံကြည်တို့ဖြစ်ခြင်းဟုတ်ပြီဒီထဲမှာယုံကြည်ခြင်းအကြောင်းအများကြီးပြောတယ်ပထမမှာအာဘိလရဲ့ယုံကြည်ခြင်းပြောတယ်ကိုင်းနာလေပူဇော်တယ်အာဘိလာလေပူဇော်တယ်အာဘိလာရဲ့ပူဇော်ခြင်းဟာဘုရားသခင်ကဘာဖြစ်လို့နှစ်သက်တာလဲလက်ခံတာလဲသူဤယုံကြည်ခြင်းကြောင့်ဖြစ်တယ်လို့ဖော်ပြထားပါတယ်ဒါဆိုရင်တစ်ချက်လေးပြောမယ်ဆိုရင်ကျွန်ုပ်တို့ဘုရားသခင်အတွက်ပြီးကန်စကြခြင်းအရာအားလုံးစစ်ပူဇော်ခြင်းအမျိုးမျိုးရှိတယ်တချို့သောပုဂ္ဂိုလ်တွေကထုံတန်းစင်လာတိုင်းပူဇော်တော့သူလည်းရှိတယ်ဒါမဲ့ကာယနာနဲ့အာဘိလရဲ့ထူးခြားချက်ကဘာလဲကာယနာကတော့ထုံလန်းစင်လာနဲ့ပူဇော်တာပဲအာဘိလမှာကျတော့ဘာရှိလဲယုံကြည်ခြင်းနဲ့ပူဇော်လိုက်တယ်ဆိုတော့ဘာပဲလုံးလုံးယုံကြည်ခြင်းမပါရင်ဘာဖြစ်လဲယုံကြည်ခြင်းမပါဘဲနဲ့လှုပ်ဆောင်ခြင်းတာဘုရားကလက်ခံသလားအာဘိလနဲ့ကာယနာအသက်တာအဖြစ်ကြည့်လက်ခံလားလက်မခံဘူးဆိုတော့ယုံကြည်ခြင်းအဖြစ်ပူဇော်ခြင်းယုံကြည်ခြင်းအဖြစ်ဆုတောင်းခြင်းယုံကြည်ခြင်းအဖြစ်ပီကန်ချင်းကိုသာဘုရားသခင်ကလက်ခံတယ်ဒုတိယချက်မှာအီနော့ဒီဘုရားသခင်နဲ့အတူသွားလာတဲ့နောက်သူဟာမရှိဘူးတီးစရာမလိုပဲနဲ့အရှင်လက်လက်ဘုရားသခင်ကချီဆောင်သွားတယ်အဲ့ချီဆောင်သွားခြင်းဟာရှင်ပေါလုကဘာပြောလဲသူယုံကြည်ခြင်းကြောင့်ဖြစ်တယ်အောက်မှာစကြည့်ထားတာကယုံကြည်ခြင်းမရှိရင်ဘုရားသခင်ဤစိတ်တော်နဲ့မတွေးနိုင်ဒါဆိုအင်းတို့ကအရှင်လက်လက်နဲ့ဘုရားတခင်ကတင်းစီသွားချင်းတာဘာကြောင့်လဲယုံကြည်ခြင်းကြောင့်ဖြစ်တယ်ပြီးရင်နှောရဲ့ကြောင့်ကြည့်မယ်ဆိုရင်သူကရည်လွတ်မှုချင်းရောက်တယ်ဘုရားတခင်ကတင်းမောဆောက်ပါရည်လွတ်မှုမယ်အဲ့တင်းမောအဖြစ်ဒီဘီရန်ချင်းမှာလွတ်ချင်းတစ်ခွေပေးမယ်ဆိုတော့ရည်လွတ်မှုချင်းလာမယ်တင်ဘောအဖြစ်လွတ်ချင်းရမယ်ဖခင်ကပြောပြီနှောဤကယုံပြီးတင်ဘောဆောက်တယ်ဒါဆိုရင်အဲ့ဒါကိုသူထိတွေ့လို့ရပြီလားမြင်လို့ရပြီလားမရသေးဘူးဆိုတော့နှောဤကတင်ဘောဆောက်ပြီးဖခင်ခိုင်းတဲ့အတိုင်းယုံချင်းပြီးလှုပ်ဆောင်ချင်းသားပြီးရည်လွတ်မှုချင်းကနေလွတ်မြောက်သွားလားလွတ်မြောက်သွားတဲ့အကြောင်းပြောထားပါတယ်ဆိုတော့နှောဤရဲ့အတ္တကိုကျွန်တော်တို့ကြည့်မယ်ဆိုရင်နပိုင်းနဲ့ယူလို့ရပါတယ်ဝိငင်ကယ်တင်ခြင်းလည်းပဲယေရှုခရစ်တော်လှုပ်ဆောင်ခြင်းကိုယုံကြည်ခြင်းလောကခက်ခဲပြဿနာလည်းပဲသခင်ယေရှုကယ်တင်ခြင်းကိုကျွန်တော်တို့ခဏခဏပြောတယ်ခန္ဓာစိတ်ဝိငင်လို့ကျွန်တော်တို့ပြောတယ်ဆိုတော့လောကကြီးမှာလည်းလောကဓာတ်မှာလည်းပြဿနာအမျိုးမျိုးရှိပါတယ်ဆိုတော့ know it ဆိုလို့ရှိရင်လောကဓာတ်၌ယေကြည်ခြင်းကနေလွတ်မြောက်ဖို့တဲမောဆောက်ခိုင်းသလားဆောက်ခိုင်းတယ်ယုံကြည်ခြင်းပြီးလှုပ်လိုက်တော့လွတ်မြောက်သွားတယ်လို့ကျွန်တော်ဝိငင်ကယ်တင်ခြင်းရတဲ့အပြင်မှာလောကဓာတ်ခက်ခဲပြဿနာအမျိုးမျိုးရှိပါတယ်ဂျုံရအောင်မှာပါဂျုံရအောင်မဲ့အရာဒီအားလုံးကိုဘယ်အရာအားဖြစ်ဘုရားသခင်ကလွတ်မြောက်ခြင်းပြီးမှလဲယုံကြည်ခြင်းအားဖြစ်လွတ်မြောက်ခြင်းပြီးမယ်အခုမြန်မာပြည်မှာဂျုံနေသလားအင်္ဂလိပ်ရှုတာတွေမျိုးမျိုးဂျုံနေသလားဂျုံနေပါတယ်မဂျုံရဘူးဆိုတာမရှိဘူးလားလောကဓာတ်မှာရှိမှတော့ဂျုံရမှာပဲဂျုံရမှာပဲကျွန်တော်လည်းအင်္ဂလိပ်ရှုချင်းမခံပါဘူးကျွန်တော်မှလည်းအင်္ဂလိပ်ငယ်ကကလေးမျိုးလိုက်မှာအင်္ဂလိပ်တယ်ချင်းတော်မှလည်းအင်္ဂလိပ်တယ်ဒါပေမဲ့ကျွန်တော်တက်ပါတကုတ်မှဖတ်မတင်ဘူးလေမတင်ဘူးဆိုတော့အမျိုးမျိုးနဲ့ဂျုံနေရတာပါဂျုံနေရတာပါတချို့သောပုဂ္ဂိုလ်တွေကပြောဟာဒီလိုမျိုးဂျုံချင်းတာအပြစ်ကြောက်ဖျားစီရင်တယ်ဆိုပြီးပြောတတ်ကြတယ်ခဏခဏကျွန်တော်တို့ပြောပြီးပြီကျွန်တော်တို့ကိုပိငက်တရားချင်းချင်းကနေခရစ်တော်ကကယ်တင်ပြီးသွားပြီ။ဘယ်တင်ပြီးသွားပြီ။ဒါဆိုရင်သူတို့ဒီလိုမျိုးဂျုံနေချင်းတာအပြစ်ကြောက်ဟုတ်သလား?
မဟုတ်ဘူးလေလူဟာဤကဲ့သို့ကြုံရမယ်ဆိုတာအစကတည်းကဘုရားတခင်ကစီစဉ်ထားပြီးသားရှိပြီးပြီအဲ့လူကြုံတဲ့အခါမှာလည်းပဲဒီလူကအသုံးပြုပြီးသူ့လူအပ်တဲ့အရာကိုထောက်ပတ်မယ်ဆိုတာလည်းပဲဘုရားကပြင်ဆင်ထားပြီးသားပြင်ဆင်ထားပြီးသားဒုက္ခရောက်တော့သူရှိမယ်ဒုက္ခထဲကနေသူတို့နလန်ထူနိုင်ဖို့ပတ်ပူးမဲ့သူအဖြစ်ဘုရားအသုံးပြုတော့သူလည်းဘုရားကနှစ်ခုစလုံးချထားပိတာဖြစ်တယ်ဆိုတာကိုနားလည်ရမှာဖြစ်တယ်ဒါဆိုလို့ရှိရင်ယခုဒုက္ခပြဿနာမျိုးမျိုးကြုံကြရတယ်ထွေရာတွေကိုကြော်ဖြတ်နိုင်ဖို့ဘာလို့လဲယုံကြည်ခြင်းလို့တယ်ဖခင်ကကျွန်တော်ကိုဒဏ်ခတ်တယ်လို့လည်းမခံယူနဲ့လောကကြီးမှာဆူမတော့လောကရန်တရားလူတိုင်းကြုံရမယ်ကြုံသည့်အခါမှာလည်းပဲနလန်ထူနိုင်ဖို့ဖခင်ကတဆုံတယောက်ကိုတည့်အတွက်ချထားပြီးသားအဲ့ဂတိတော့ရှိတယ်ဆိုတာယုံပါယုံကြည်ခြင်းဆိုတာမြုံလစ်တော့အရာကိုမျက်မှောက်ပြုတ်ခြင်းဖြစ်တယ်နောက်တစ်ချက်အာဘိဟန်ကအကြောင်းကိုဆက်ပြောတယ်ရှင်ဘောလုကအာဘိဟန်ခါနန်ပြည်သို့သွားပါတယ်ခါနန်ပြည်ဘယ်နေရာမှာရှိတယ်လဲဆိုအာဘိဟန်တိလားမတိဘဲနဲ့သွားတယ်အဲ့ဒါပါလဲယုံကြည်တယ်လို့ခေါ်တယ်အဲ့တော့ရှင်ယာကုပ်ကအချစ်နဲ့ကင်းတော်ယုံကြည်ခြင်းဒီအတေဖြစ်တယ်စစ်မှန်တဲ့ယုံကြည်ခြင်းကဘယ်အရာကတည်ပြလဲလုဆောင်ချင်းနဲ့အမေရန်တွေ့တယ်အခုလူတွေကငီကူမောင်တို့မဒီကိုချစ်တယ်ဘသူကိုချစ်တယ်ပြောနေတယ်ဆိုပိင္ကတရားထဲမှာအကြီးမားဆုံးသောပိင္ကဘာလဲချစ်ချင်းမေတ္တာချစ်ချင်းမေတ္တာကိုအတိစိတ်ပြန်ဖော်မယ်ဆိုရင်နှမျိုးရှိတယ်ပထမကဘာလဲတင်းဤဖျားခင်ထာဝရဖျားကိုစိတ်နှလုံးကြည့်မယ်ငြင်းရှိသည်များနဲ့ချစ်တော့ဖျားကိုချစ်ဒုတိယမှာဘာလဲကိုယ်နဲ့ဆက်ဆိုင်တော်သူကိုကိုယ်နဲ့များချစ်အဲ့ဒါကပင်ကတိချက်အနာကတိချက်အားလုံးအချုပ်အချာဖြစ်တယ်ချစ်ချင်းမေတ္တာရှိသလားလို့မင်းရှိတယ်လို့တင်းတို့အားလုံးဖြေချက်မှာပဲသူဟာတကယ်ချစ်ချင်းမေတ္တာရှိတယ်ဆိုဘယ်အရာကတည်ပြလဲလုဆောင်ချင်းကတည်ပြတယ်ဩမြမပြိုက်ဒုက္ခရောက်တော်သူတွေကျွန်တော်ကိုချင်းစာနာလိုက်တာတနာလိုက်တာအဆက်နဲ့ပြောနေတယ်စစ်မှန်တဲ့တနာချင်းလားစစ်မှန်တဲ့မေတ္တာလားဆိုသူပစတ်ကတခွန်းမှမပြောဘဲနဲ့အဲ့ဒုက္ခရောက်တော်သူတွေတပတ်ပူးနေတော်သူကတကယ့်ကိုချစ်ချင်းမေတ္တာရှိတယ်ဆိုတာတက်တည်ပြတယ်။ဒါဆိုရင်မေတ္တာရှိတယ်ဆိုတာယုံချင်းဆိုတာကလည်းပစတ်နဲ့ယုံနေပစတ်နဲ့ချစ်တယ်တဲ့မပြီးသွားဘူး။ဘယ်အရာကလိုက်လဲလုဆောင်ချင်းကလိုက်တယ်။အာပြန်ခါနန်ပြည်ဘယ်နေရာမှာရှိတယ်ဆိုတာမတည်ဘူးဒါပေမဲ့ကိုတော်ကသွားပါဆိုတော့သူကသွားလားသွားတယ်ဘယ်နေရာမှာရှေ့မှမတည်ပဲနဲ့သွားတယ်ရောက်လားရောက်တယ်ရောက်တဲ့အခါမှာသူကဘယ်လိုဆက်နေလဲအဲ့အတဲ့တယောက်ဖြစ်တယ်တိတ်ကိုပြီးထားတော့ပြီဖြစ်တယ်ဒါပေမဲ့သူကအဲ့အတဲ့ဖြစ်နေတယ်တခါတလေကျရင်သူအမျိုးသမီးစာရာတောင်မှသူအမျိုးမျိုးပြောရတဲ့အချိန်နဲ့ဂျုံရလားကျုံရပါတယ်ဒါပေမဲ့အာဘိဟံကကူရောကဒီပီကိုအပိုင်ပြီးမလို့ပြောတယ်လေပါဖြစ်လို့ကျွန်တော်ဧတယ်ဖြစ်နေနေရတာလဲဆိုတာမိခွန်းထုတ်လားမထုတ်ဘူးမထုတ်ဘူးမထုတ်ပဲနဲ့ဒီဟေဘီယစတစ်ကိုဆက်ဖက်လိုက်တွေ့မယ်နောက်ဆုံးကျတော့ तू ကဘာပြောသွားလဲဩငါဒီဤလောကမှာဧတယ်အန်ကန်တူတာဖြစ်တယ်ကူရောပြီးတဲ့ခါနန်ပြီဆိုတာအခုနေတဲ့ခါနန်ပြီမဟုတ်ပါလားထာဝရခါနန်ပြီဖြစ်တယ်ဆိုပြီးအဲ့ယုံချင်းနဲ့တည်လွန်သွားကြတယ်လို့ရှင်ဘောလုံးကမပြောဘူးလားပြောတယ်ဆိုတော့မိခွမထုတ်ဘူးယုံတယ်ဆိုတော့ဖရာတကယ်ပထမပြောတော့ဒီမိကြီးခါနန်ပြီခါနန်ပြီဒါမဲ့နောက်ဆုံးကျတော့အကူရောပြီးတဲ့ခါနန်ပြီဆိုတာထာဝရကာလကောင်းကင်တည်းမိကြီးတည်းပါဆိုတာနောက်ပိုင်းမှာ तू နားလည်သွားလားနားလေသွားတယ်ဆိုတော့ဖျားတခင်ကကျွန်တို့တို့အပေါ်မှာလှုပ်ထားတဲ့အရာကချစ်ချင်းပေါ်ပြလားမပေါ်ပြဘူးဘာလဲအမေရန်ဝိတ်ထားတယ်ဝိတ်ထားတယ်အဲ့ဝိတ်ထားစင်မှာလူတွေကဘာဖြစ်တတ်လဲမိခွန်းပေါင်းဆောင်ထုတ်တတ်တယ်ကိုရောရှင်မှာအာပြန်စင်မှာလဲဝိတ်ထားလားဝိတ်ထားတာဗောဝိတ်ထားတာဗောဒါမဲ့ तू မတီဆုံးခင်မခင်မှာလဲဖျားတခင်အဲ့အဖြေကိုအာပြန်တိခွေပြလားပြီးလို့ဒီစကားကိုလာတာလေဟုတ်ပြီဆိုတော့ဖျားတခင်ကစီစဉ်ပြီးသားပြီးသားပြီးသားကိုဝိတ်ထားတယ်အဲ့ဒါလည်းပဲဘာလို့ခေါ်လဲစမ်းသပ်တယ်လို့ခေါ်တယ် testing လို့ခေါ်တယ် temptation မဟုတ်ဘူး
ယောဘစာစံတန်မှုရှိလားရှိတယ်ကဲအဲ့ဒါကိုနားလည်ရမှာဖြစ်တယ်ပြီးရင်ตายရမယ်ဆိုတာလေအသက်ချင်းနေပြီမရသေးဘူးဒါပေမဲ့ကြာတဲ့မှာတော့ဂျန်ဖန်တော့ဝင်သွားတာပေါ့အဲ့ဂျန်ဖန်အစ္စမဲလ်ဖြစ်လာရခြင်းလဲဘယ်ကနေလာတာလဲဆာရာရဲ့အကျင့်ကနေလာတာရှင်ဘောလူပြောဒီအတိုင်းပြောမယ်ဆိုရင်တော့အာဗိဟံမမဟာဘူးပေါ့ဘသူအမလဲဆာရာရဲ့အမအဲ့လားဘယ်မှာတွေ့ရလဲဒီမနေ့ပထမစာဆောင်ထဲမှာအာဒမ်ကအလိန်မခံဘူးဣဝါကအလိန်ခံတယ်သူနီးသူဆိုလဲပဲအာဗိဟံကအလိန်မခံဘူးသူမိမဆာရာကြောက်ဖြစ်တယ်ဆိုတော့ယောက်ျားလေးတွေမိမယူရင်တတိထားတရိတာဆိုတော့ဒါပေမဲ့အာဒမ်ကတော့အလင်းမခံပြီးမဲ့ဗာကြောက်စားတာလေသူ့မိမကိုချစ်လို့စားတယ်ဆိုတာရှင်ချစ်လို့ယောက်ျားလဲဗာသွားမယ်မလတ်တာဝိချစ်လို့အာဒမ်ကဲတော့အာလိုက်ပါဗလေတီတီကြီးနဲ့ဗာသွားအခုချိန်မှာကျတော့တိတိကျိနဲ့ပါတော့မယ့်ချိန်ဟုတ်သေးလားမဟုတ်တော့ဘူးလေအထဲမှာတွင်တင်တော်သူခရစ်တော်ရပြီပြီလေဆိုတော့ရှင်ပေါ်လို့တွင်တင်ချက်ရပြောမယ်ဆိုအမားကိုတိတိကျိနဲ့ဆက်မတွန်းနဲ့တဲ့ပြတ်သားတဲ့နေရာမှာပြတ်သားရမယ်ရဲရင်ရမယ်ဆိုရဲရချင်းဆိုတာကလည်းဘယ်ကလာလဲတရှင်တော်ဝိညာဉ်တော်ထံကလာတယ်အဲ့တော့ငါတို့အတ္တတဲ့၌ရဲရချင်းကိုဘုရားသခင်ကပြီးပြီးသွားပြီတိမတဲ့အတင်ဘာတစ်ခုမှမကြောက်နဲ့လို့မပြောဘူးလားပြောတယ်ဒါဆိုတော့ရဲရဲတည်တဲ့နေရာရဲရဲရမယ်မရဲရဲတည်တဲ့အာဒမ်ကဲတော့မပါတော့နဲ့အာဘိဟာလည်းပဲပါသွားတာပါပဲနော်ပါသွားတယ်ဆိုတော့ပါသွားပြီမဲ့အာဘိဟာရဲ့အတ္တနဲ့ဘာတွေ့ရလဲသူ့ရဲ့ယုံကြည်ခြင်းကတော့မပြတ်သွားဘူးတဲ့နော်မပြတ်သွားဘူးတဲ့အသက်တရာပြင်းမှဒါအိုက်စက်ကိုရတယ်ဆိုတော့တည်ရပါတယ်ပြင်းနောက်ပါလာပြင်းနေအဲ့အိုက်စက်ကိုတောင်ပေါ်မှာဈေးပူဇော်ပါတဲ့အာပြန်ကတွားတယ်ဒါမဲ့ဘာကြောင့်တွားတာလဲဆိုတော့ဖျားတခင်ကတီတော့သူပြင်းလင်ပြင်းလဲရှင်စီနိုင်တယ်ဆိုတဲ့ယုံကြည်ခြင်းသူ့မှာရှိတယ်ဆိုပြီးကျင်းစာကတတိပြလားပြတယ်ဒါဆိုရင်အာပြန်ရဲ့တက်တာနဲ့တွေ့ယုံကြည်ခြင်းကဘာလဲလှုပ်ဆောင်ခြင်းနဲ့ပေါ်လာပေါ်ပါတယ်ကဲဟုတ်ပြီအိုက်စက်လည်းပဲအဲ့လိုပဲဇာကော့ပ်လည်းပဲအဲ့လိုပါပဲဆိုတော့ယာကုပ်ကလည်းယောသရဲ့သားနှစ်ယောက်ကိုကောင်းချီးပေးလိုက်တယ်အနာကတ်ကျွမြုံလစ်လာမြုံလစ်တယ်ဆိုတော့ဣသေလနိုင်ငံရောက်တဲ့အခါမှာလည်းပဲနေမီပင်နေမီခွေးချပေးလိုက်တာလေယောရှုကဆဲ့နေနေမီနော်လေဝိတွေကတော့နေမီမပြေဘူးလေမဖြစ်လို့လဲဆိုအမှုတော်ဆောင်တော်သူဆယ်ဖို့တပူအားဖြင့်ကျွေးမွေးခြင်းခမဲ့တို့ဖြစ်တော်ကြောင့်ဒါဆိုအဲ့နေမီဆက်နေနေမီဖြစ်ရချင်းကပါလေယောတရဲ့တာဒီကြောင့်ဖြစ်ပါတယ်ဆိုတော့တွေ့ရပါတယ်ဆိုတော့ယောတလည်းပဲအဲ့ကုတ်ပီကနေလွတ်မြုပ်လေလွတ်မြုပ်မဲ့လမ်းကိုယုံကြည်တော်ကြောင့်သူ့ရဲ့ယုံကြည်ခြင်းသာဖြင့်သူ့ရဲ့အယူကိုတည်ပါလို့ပြောတယ်လို့ရှင်ဘောလူကဖော်ထုတ်ပါတယ်အဲ့ဒါဟာဘာလို့ခေါ်လဲယုံကြည်ခြင်းမြုပ်လစ်တဲ့အရာကိုလက်တွေ့လုပ်တယ်အဲ့ဒါကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့အေးပြည်တဲ့နှုတ်မှာလည်းပဲတဲ့ကိတောင်ကိတောင်ရဲ့ယုံကြည်ခြင်းလည်းပဲဖျားတခါရန်သူတီကိုတိုက်ခိုင်းတယ်ဖိလိတိတီတိုက်ခိုင်းတဲ့အခါမှာလက်နဲ့မတွန်းခိုင်းဘူးလေဦးလေးထဲမှာဘာဖြစ်လဲမီးချွန်ခိုင်းတယ်ပြီးရင်ဘာလဲကျူပေါ့နော်မှုဖို့ယူလာခိုင်းတယ်ဆိုတော့ဦးကိုခွဲလိုက်တယ်ရန်သူကိုဝိုင်းတယ်ဦးကိုခွဲလိုက်တယ်ပြီးရင်မှုလိုက်တယ်အော်လိုက်တယ်အဲ့ချင်းမှာရန်သူတွေကဘာဖြစ်သွားလဲလက်ပြီးအကုန်လုံးထွက်ပြီးကုန်တယ်အဲ့လိုလုတ်ပြီးရန်သူနိုင်ရမယ်ဆိုပြီးတင်ခိုင်းရင်တင်လုံမလားဒါဆိုကိဒီယံကိဒီယံကလက်တွေ့လုတ်လားလုတ်တယ်ဘာကြောင့်လဲယုံကြည်လို့ပြင်နောက်တစ်ချဲမှာဆက်တွင်ဘာရက်ရှင်ဆုံးသူတို့ကြောင်းလေးကွာကိုဖတ်လိုက်ပါတော့ယေဖတဒါဝိရှမီလာမဆာယီပရောဖက်မြာပြီးကြလို့ရှင်ဆက်ကြည့်မယ်ဒါယီလာချင်းတောင်ထဲမှာမနာလူသူရဲ့ကျင်စီမှုကြောင့်ပြစ်ချတယ်ချင်းတက်ကြိုက်လားမကြိုက်ဘူးဖျားနိုင်မှုလို့တော့ဖျားကိုယုံကြည်တော့ဒါယီလာကိုဖျားကကကွယ်ဒါပေမဲ့ရှင်ဘင်ကပြန်လဲထုတ်ပြီးသူ့ကိုမနာလူသူတွေကိုပြစ်ချလိုက်တာနဲ့အဲ့ချင်းတက်တရားပိုက်စာလွန်းလို့ပြစ်ချလိုက်တာနဲ့အဲ့လူတွေဟာမိတော်
မယုတ်ဘူးတဲ့မိတော်မယုတ်ဘူးကျင်းစာရည်ရတော့မိတော်မယုတ်ဘူးတခါတည်းကိတ်စားသွားပြီဆိုတော့ဒိုင်လာရဲ့ယုံကြည်ခြင်းသူ့ရဲ့တငယ်ချင်းသုံးယောက်ရှဒက်မရှက်အဘနီကောမိအိမ်ထဲမှာနေဘုခန္ဓာမင်းကြီးဟာငါတို့ပြချတော့တာသုံးယောက်ပဲယခုတွားလီတာလေးယောက်ဖြစ်နေတယ်တယောက်ကဖျားရည်သားတော်နဲ့တူတယ်လို့ပြောတယ်သူတို့သုံးယောက်ကလည်းပြောတယ်ဒိုင်လာကလည်းနေဘုခန္ဓာမင်းကြီးစီမှာပဲဆုတောင်းရမယ်ဖျားတခင်ထားမိုက်ဆုတောင်းတော့သူချင်းတထောင်ထဲမှာပြချမယ် तू ကဆုတောင်းတယ်ဆိုတာသူ့ရဲ့ယုံကြည်ခြင်းသူရဲ့တငယ်ချင်းသုံးယောက်ကလည်းနေဘုခဇာမင်းကြီးတည်ထားတဲ့ယုတ်တုကိုမကူကွေတော့သူမိအိမ်ထဲမှာပစ်ချမယ်။မိအိမ်ထဲမှာပစ်ချတော့ငါလည်းတည့်ရယုတ်တုကိုမကူကွေနိုင်ဘူးပြန်ပြောလား။ပြောတယ်။ဆိုတော့မိအိမ်ထဲမှာပစ်ချတယ်။ဖျားကယ်မယ်ဆိုတာယုံတယ်။အဲ့အပင်မှာသူ့စကားကဘာလဲ။မိအိမ်ထဲကနေမကယ်တင်ရင်တောင်မှတင်တည်ထားတဲ့ယုတ်တုကိုမကူကွေနိုင်ဘူးဆိုတော့ဖျားကတချို့သောပုဂ္ဂိုလ်တွေကအကျိုးအမြတ်ရချင်လို့ဖျားနှောက်လိုက်တယ်။ဒါမဲ့ဒီစတက်မရှက်အဘနီကောတုံယောက်ကတော့အကျိုးအမြတ်ရချင်တာပါလား။မပါဘူး။မကေတင်ရင်တောင်မှမကူးကွယ်ဘူး။မြင့်ထဲမှာပြစ်ချက်ပြစ်ချက်။ဒါဘာတွေ့ရလဲ။တစ္ဆာတွေ့ရတယ်။တစ္ဆာရှိခြင်း။ဖျားတခင်ကိုကူးကွယ်တော်သူသည်နာဝိငင်းနဲ့လကောင်းတစ္ဆာနဲ့လကောင်းကူးကွယ်ရမယ်။တစ္ဆာရှိခြင်းအရေးကြီးတယ်။တီးငယ်သောအမှု၌တစ္ဆာရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာရှိလိမ့်မည်။ဆိုတော့ဒီအတင်းတော်၌ပြီးထားတဲ့အလိုဝေတီးတီးဒီမှာဆက်ရပါလို့လဲတစ္ဆာရှိဖို့လိုလားလူတယ်လူတယ်တစ္ဆာရှိဖို့ဆိုတော့ဒီသုံးယောက်ရဲ့တက်တာမှာကြတော့ယုံကြည်ခြင်းတော်၎င်းတစ္ဆာတော်၎င်းဒီခုဆုံးတွေ့တွေ့ရပါတယ်ပြင်းအပိုင်းမှာရှင်ပေါ်လူကဆက်ပြောတယ်အဲ့မှာရဓမ္မတိပိုင်းဆိုင်ရာမှာကျတော့အပိုင်းငယ်35ဒုတိယကျောင်းကနေဖတ်ခြင်းမှာအချို့သောသူသည်တာ၍မြတ်သောထမြုပ်ခြင်းသို့ရောက်လို့တော့ငါလွတ်ချင်းကိုမခံမယူပဲပြင်းစွာသောငင်းဆဲခြင်းကိုခံကြ၏အချို့သောသူတို့ကဲ့ရဲ့ရိုက်ပုတ်ခြင်းချီနှောင်ခြင်းကိုခံ၍ထောင်ထဲမှာနီးရသည်စုံစမ်းခြင်းကိုခံရကြ၏ကြောက်ခဲနေပစ်ခြင်းလွှတ်နေအပိုင်းပိုင်းပြက်ခြင်းတိုက်ဖြက်ခြင်းစုံစမ်းနှုတ်ဆက်ခြင်းထားလည်းနဲ့နဲ့ကွတ်မြခြင်းကိုခံကြ၏အလွန်စင်းရဲလျက်ငင်းဆဲနှိမ့်ဆက်ခြင်းကိုခံရလျက်တရီစိတ်ရီကိုဝှက်၍လှဲ့လေရကြ၏ဤလောကသည်သူတို့နဲ့မထိုက်မတန်သူတို့သည်ဒေါ်ကျူတောင်ကြအိုမင်မီတွင်မှအပြောင်းပြောင်းအလေလေနေရကြ၏ရှေးကနဦးယုံကြည်သူတွေအဲလီယာတို့လည်းကြည်ပါလားဟူအဟမင်းကိုကြောက်လို့ဟိုနေရာထွက်ပြလိုက်ဒီနေရာထွက်ပြလိုက်တမန်တော်ကာလမှာလည်းကနဦးအတင်းတော်မှာလည်းကြည်လိုက်ပါယောမရှင်ဘီနီဂျူးလူမျိုးတွေပါတိုင်းခေါင်းဆောင်တွေကြောက်လို့အတိုင်းတိုင်းအပြေးပြေးထွက်ပြရတယ်ကြောက်ခဲနဲ့ထူးသချင်းခံရတယ်ဒီခန္ဓာကိုအတွက်အကျိုးအမြတ်ပါလားဒီခန္ဓာကိုအတွက်သူတို့ဘာပဲခံစားရတယ်လဲငင်းပန်းနစ်စချင်းကဲရဲ့ချင်းထိုးနေချင်းခံရတယ်တော့ဘယ်ဆုံးပဲထိလဲအတီတတ်ချင်းမာတုရတိသူတို့ဘာလဲခံရတယ်မာတုရဆိုတဲ့စကလုံးကိုပူပြီးနားလဲအောင်ကျွန်တော်တို့မြန်မာလိုအတိတ်ပဲဖွင့်ပါလဲမြန်မာလိုအတိတ်ပဲဖွင့်ဆိုရင်ဘာလဲမာတုရဆိုတာအာဇာနီပေါ့နော်အာဇာနီဆိုတော့မြန်မာပြည်မှာအာဇာနီနိဆိုတာလို့ပြောလားလို့ပြောတယ်ဆိုတော့နိုင်ငံအတွက်အာဇာနီဆိုတော့ဒီကျင်းစာရဲတဲ့ကနဦးအတင်းတော်နဲ့ယုံကြည်သူများကတော့ဘသူ့အတွက်အာဇာနီလဲဖရာသခင်အတွက်အာဇာနီဖြစ်တယ်သူတို့အာဇာနီခံတော့သူတိုင်းဒီခန္ဓာကိုယ်အတွက်အကျိုးရလားခန္ဓာကိုယ်အတွက်အကျိုးရလားဘာပဲရတယ်လဲခန္ဓာကိုယ်ပိုင်းဆိုင်ရာမှာပြီးစချင်းတသက်ပဲစေဒုက္ခဝေဒနာခံရတယ်မာတုရကားတိုင်းပေါ်မှာတချို့သောတမန်တော်တွေဆုတ်ထုတချို့သောတမန်တော်တွေဆင်ပါလေချက်ချီခတ်တော့လေဝကတိုင်းဘူး ਨੇ ခံရတယ်ဆိုတော့သူကဒုက္ခခန္ဓာကိုယ်အတွက်ဒုက္ခခံခြင်းတသက်ဖြစ်ပါတယ်ဒါမဲ့သူခံတယ်ဘာကြောင့်လဲသူတို့မှာဘာရှိလဲသူတို့မှာဘာရှိလဲမြော်လစ်ချင်းရှိတယ်။ဘာမြော်လစ်တာလဲသူတို့မြော်လစ်နေတော့အရာကနောက်ပြီဒါဆိုရင်ကျွန်တော်တို့ counseling ကြည့်မယ်သူတို့မှာပန်းတိုင်ရှိတယ်
ဆဆောအဆမှာကျွန်တော်တို့ပြောတဲ့ပန်းတိုင်လောကီသားတွေထားတဲ့ပန်းတိုင်ယုံကြည်သူတွေထားတဲ့ပန်းတိုင်ယုံကြည်သူတွေလည်းပဲလောကီသားကဲ့သို့ထားတဲ့ပန်းတိုင်ရှိတယ်လို့ကျွန်တော်တို့ပြောတယ်တမန်တော်ဒီကနဦးယုံကြည်သူတွေလွှတ်နဲ့အပိုင်းပိုင်းဖြစ်ချင်းနေစရာမရှိဟူထွက်ပြီးဒီထွက်ပြီးအရင်နှုန်းကယုံကြည်သူများဆိုရင်လိုင်းကူထဲမှာဖျားရှိခူးချင်းခံရဖျားရှိခူးလိုက်ရတယ်မိအောက်ခန်းထဲမှာဖျားရှိခူးရတယ်အပေါ်တင်တော့ဖျားရှိခူးမရဲဘူးခုတခါကျွန်တော်ပြုတ်ပြီးသွားပြီဆိုတော့သူတို့မိအောက်ခန်းထဲမှာအလုံးပိတ်ဖျားရှိခူးပြီးပွဲတော်မင်္ဂလာပြီးတဲ့အခါမှာတချို့သောပုဂ္ဂိုလ်တွေကလာပြီးနားထောင်တယ်ပွဲတော်မင်္ဂလာပြီးတဲ့အခါမှာဘယ်လိုပြီးရလဲဒီအသားဒီခရစ်တော်ရဲ့အသားဖြစ်သည်အစားကြလော့ဒီအသွေးဒီငါ့အသွေးဖြစ်သည်ငါ့ကိုအုံးမြဖို့ရည်သူပြုတ်ကြလော့ဆိုပြီးသူတို့ပွေးတော်ပြေးတယ်မမီရအောင်တဲ့အတမဲနာထောင်တဲ့အခါပါဟာခူးနာထောင်တော့တော့ပါပဲဒီပုဂ္ဂိုလ်ဒီကဇတ်တူသားစားသည်လူသားစားသည်အဲ့လောက်ထိဆွဆွေးချင်းခံရလားခံရတယ်ကနဦးယုံကြည်သူတွေအဲ့အယူဝါဒလဲခုချင်းတိရှိလားရှိတယ်မယုံကြည်သူတွေအဲ့လိုတိုက်ခိုက်တာအပေါ်တင်ဘုရားမရှိဘူးရဲဘူးခူးကြောင့်ခူးဝတ်နဲ့ပတ်ပြီးနေရတယ်ယောမရှိမင်းလဲဥမာဆိုလို့ရှိရင်ကွင်းပင်ကြီးတဲ့မှာလွတ်ပြီးချင်းတစ်တည်းလွတ်လိုက်တယ်စားဖို့ရအဲ့လောက်ထိခံခဲ့ရတယ်အဲ့လောက်ခန္ဓာကိုဆင်းရဲဒုက္ခသူတို့ခံနေတယ်မဆွတ်လွတ်ပဲနဲ့ဘာဖြစ်လို့မဆွတ်ပြပဲနဲ့ဘာဖြစ်လို့ဒီအရာကိုဆက်ရွေးပြီးခံနေရတာလဲသူတို့မှာဘာရှိလဲပန်းတိုင်ရှိတယ်ပန်းတိုင်ရှိတယ်ဒါဆိုအဲ့ဒီပန်းတိုင်ရုပ်ဖူရန်ခန္ဓာကိုပိုင်းဆိုင်ရာမှာဆင်းရဲဒုက္ခအမျိုးမျိုးရှိပြီးမဲ့အဲ့လောက်ဒုက္ခဆင်းရဲခြင်းကိုသူတို့ဆက်လက်ပြီးခံနိုင်ရခြင်းတာဘာကြောင့်လဲ။ဘာကြောင့်လဲ။ယုံကြည်ခြင်းကြောင့်ဖြစ်တယ်။ဆိုတော့ဒီမှာရှင်ဘောလောထုချောင်းလို့စတယ်။ဆိုတော့တင်တို့လည်းပဲတင်တို့ရှေ့ဆက်ရမယ်ပန်းတိုင်ပြီးတဲ့အခါမှာရှေးယုံကြည်သူဒီဖြတ်တန်းခဲ့တဲ့အရာကိုတင်ယူပါ။ကနဦးနဲ့ယုံကြည်သူတွေကဒီလိုဖြတ်တန်းခဲ့တယ်ဆိုတာတင်ယူဖို့ရန်အတွက်ဟေဘရဲဥရာစာ7ထဲမှာရှင်ဘောလုကအတိတ်တဖန်ပြန်ရည်ချင်းဖြစ်ပါတယ်။ကဲလောကဓာတ်နဲ့ကျွန်တော်တို့ဖြတ်တန်းရမယ့်အရာအများကြီးပဲ။ဘယ်လိုဖြတ်တန်းရမလဲဆိုတာတင်ယူရမယ်။ဘုသူထံမှာလဲရှင်ယုံကြည်သူတွေဖြတ်တန်းခြင်းကိုတင်ယူရမယ်။ဒီလိုလုဆောင်တဲ့အရာကိုတင်ခွန်သားယူပြီးတော့မှတင်လည်းပဲဤကဲ့သို့ဖြတ်တန်းရမယ်လို့ရှင်ဘောလုပြောခြင်းဖြစ်တယ်။ဆိုတော့ထူချောင်းတဲ့ဤမြအလောက်များစွာသောတတိယပေါင်းတို့ဒီငါတို့ကိုဝဲရလျက်ရှိချသည်ဖြစ်၍ဆိုတော့ဤမြအလောက်တတိယပေါင်းတို့ဆိုဘယ်တတိလဲဘယ်ကတတိလဲအခန်းကြီးစတိထဲကယုံကြည်သူဒီရဲ့အတ္တ၌ဖြစ်ပျက်ခဲ့တဲ့တတိယပေါင်းတို့ဒီဝဲရလျက်ရှိပြီဝဲရလျက်ရှိပြီအဲ့တတိဒီဟာဘာအတွက်လဲကျွန်တော်တို့ရဲ့ရှိစအနာကပန်းတိုင်ရောက်ဖို့ရန်ဖြတ်တန်းခြင်းအတွေ့ယူပါလို့ပြောတယ်။အဲကြောင့်တတိခံခြင်းအရင်ရေးကြည့်လားရေးကြည့်တယ်တတိခံခြင်းဆိုတော့ဒီနေရာမှာလူတစ်ယောက်ကလာပြီးတတိခံတယ်။သူခံတဲ့တတိကတဆုံတယောက်တော့သူနဲ့တိုက်ဆိုင်မှုရှိနိုင်လားရှိနိုင်တယ်။အော်သူ့အပေါ်မှာဘုရားသခင်ကအဲ့လိုပြုတ်ခဲ့တယ်ဆိုတော့ကျွန်တော်အတွေ့ဆိုတာသူ့အတွေ့ခွန်သားဖြစ်လားဖြစ်တယ်ဆိုတတိခံခြင်းနဲ့အရင်ကြီးကြည့်တော့အခုကျွန်တော်တို့ဒီမှာတတိခံကုံတော်ချီးမွမ်းလူသူများဘယ်သူထွက်လာဖို့လဲဟမ်ဘယ်သူထွက်လာယနေ့ချင်းတဲ့ပေါ်မှာဘုရားကတခုမှမပြုတ်လို့ထွက်လာစရာမရှိတာလားဟမ်ဟမ်ဘုရားတခင်တဲ့ပေါ်မှာဘာတခုမှပြုတ်လာလားပြူတာအများကြီးရှိရနဲ့ဘာလို့မထွက်တာလဲ။ဒါဆိုရင်ယခုကျွန်တော်တို့ပြောနေတဲ့အရာကဘာလဲ။ရှေးယုံကြည်သူများရဲ့အတ္တတန်၌ဖြစ်ပျက်တဲ့တတိအားဖြင့်တင်တို့ဘဝရှိပန်းတိုင်ရောက်ဖို့ရန်ဒီတတိကိုကြည်ပြီးခွန်သားယူပြီးဖြစ်လျှောက်ပါလို့ရှင်ဘောလုံးကမပြောဘူးလား။ဒါဆိုကျွန်တော်တို့အပေါ်မှာပြုတ်တဲ့တတိဒီကိုခံရမလား။ခံရမှာပေါ့။အဲ့တတိခံခြင်းကဒီမှာတိုက်ဆိုင်တော်သူတွေရဲ့အတ္တတန်၌ဘာဖြစ်လဲခွန်သားဖြစ်စီတယ်တတိခံချက်ရေးကြည့်လားရေးကြည့်တယ်မဟုတ်မှန်တတိတော့တော့မခံနဲ့လေတခါတလေကြာရင်တ
Tati khan, de khan che ko na thong ni, ta ka ro pu me thin ne, su bi na thong ya le chin me shi le no. Lu ni na thong lu ko wa sui ta de pu ko le shi pye ne, to ma sui ne. Mi mi ye tet ta ne phit ta ko be pyo. A ra phya ni tet ta. Phya ka apu le ma lu. Phit di a dai me pyo ba. Ho bi, da sin no. General, she said, and I can a band and yopu yan. Bagoji amale, but ma can a una yung ji do the other than a pinny day, the tea, jiba. Yung ji do a chin chin poma, piapu kate, the tea abbey, kuna yubi, shishoba. Be in a tea yodi deole, bandai, yodi deo. No, the gemma Nadu di cutting the one do gulagang. Cutting the one. When to when booza, she la. She lay. You call me, mabby, my ing me shooting kayado to the dot on any ding shong ni doddy. You want to when bushila? Sit mu tan obri jow. Tayare one. Yan li doddu. You mabby, ma, miai babe. Sawan ni you want to when boo. A mumu she lay. A thin order went to when boo. A thin order went to one bosom. General Dwobo, DPR, John Harbour went to one bo. General Say Puhula Mopubu, Bajong Mopurale Pierre Kintanai, and Nane. A Chingdine Pierre, Binsin, be me. Oh, be Logan Tene went to one boom, yaibe. Mimi Gugu Tanmani, Nelly. But do Tane and Nayamale? Pierre Kintane and Nayami. When you pin bando to Bonunga Tandu, La Jalo Nga, Chenda, be me. Eh, Ding won Taya la Kenya Natando, la. Nale on Tedbiome, the Piajo Napu and the local and Mikanes in the local name. Masinla and Digone, a Chingyo in Piapins in Majorado, Popo, Baba, Vetuare. And I got Balu Corre Piata Night, and Nanelu Corre. Oh, COVID don't ask you, look down the Pia Chong de Woo. Say my poo woo. A ching lamp yapins in B me. Say poo ni in at a ballet. A woo and go, go go go, tan ni da. Tan ni look go go say poo ni rally. A say my poo ching up by jolly. Pia pins in B me piani a day. At a le ballet. General Pioni de. Kansi ao nai dua yin yong ji qin da sin wen tu ku phya nai an nan ne so da ka le ba le yong ji qin phya nai an nan ne phya pin sin pi me ma sai ka pyo le di the ka sai pu ni de ba chou le mayong lu bo mayong lu bo ti wen ko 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 ma than ne nga than tu la nga chen da pi me nga tu pu di than lue nga wen le po yi lu ku lo pyo ni le yong le Piane Annan, so that he got the near people as a ballet, Yuna. Piaga pins in Pimesura, Yungji say, Chara. That's him. Looks like I got a general pick at the cool head, but whom I say, Bune? Jesu dot a chimumba. Jesu dot chimum be same of Bune, looks at the cool head, she. Ah, vale. Nangandone, Pioma chingo, Shuswa. Shajalo, Ludomia go tell you, Biro Munda, same opune, look you may look ba. Piaga tawa, you may. Era, one took one book, piana, anna ne lucore. So, a colon ballet, piatan, piaga pins in bimes, you may. That's an anna ne so de a picale ballet, you nali. Go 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 matanelli, go tie, say pura, be patti me. Say Pubi Tanya Long Long May Ink Nine Pukuri Shila. Yo Charlie did have mute me the up will be sick puta dead. Say Pubi Tanya Long May Ink Nine Dobu Eale Tar. Mabile, E. Piedo. No, that today. Khalidi let Sumi de Sumi be in two massing in Chet Ballet. Tanya Long make deeply. Say Pura. Oh,
အဲ့ဒါအဖီကပါလဲယုံကြည်ခြင်းမရှိလို့ပဲလေဟုတ်ပြီဝန်ထုတ်ဝန်ပို့တွေဖခင်နဲ့အနှံနဲ့ဆိုတော့ဖခင်ဖြည့်ရှင်းမယ်ဆိုတာယုံပါအခုမြန်မာပြည်နိုင်ဒုက္ခရောက်နေတယ်အခုလောင်ကျွမ်းပြီမဲ့ဘာဖြစ်လဲဒီထက်ကောင်းတော့အရာဖခင်ကပြင်ဆင်ပြီးမယ်ဆိုတာယုံပါယုံပါအဲ့ယုံကြည်ခြင်းကအနှံနဲ့လို့ခေါ်တယ်အရင်ကရှိတတ်တယ်ဟာအရင်ကဆိုရင်ဂျပန်ကနေထွက်တဲ့ဖုန်းတွေကအရန်ကောင်းတယ်အဲ့ဖုန်းကဘလောက်ကောင်းတယ်လဲဆိုရင်တုံးထက်တဲ့ပေါ်ကနေပြုတ်ကျတာမကွေးတော့ဘူးဟာအရန်ကောင်းတယ်အဲကြောင့်ဘလောက်ပဲအစ်ထွက်ထွက်ငါမဝေဖို့တာပဲခိုင်းတယ်အဲ့တွေးကော်ဒီမြန်မာပြည်ရှိတယ်နော်ရှိတယ်အဲ့ဒါလဲကျွန်တော်တီးတော့သူတရားသူကလော့ကျူးမာနေတာကျွန်တော်ဖုန်းကဘလောက်ကောင်းတယ်လဲဆိုရင်တုံးထက်တဲ့ပေါ်နေပြုတ်ကျတာမကွေးတော့ဘူးတဲ့အရန်ကောင်းတာဆိုတော့ဒီထက်ကောင်းသောအရာကိုလိုချင်ရင်ဘာလဲလက်ရှိဖြစ်နေတဲ့မကောင်းသောအရာကိုစွတ်ပစ်မှဒီထက်ကောင်းသောအရာလာမှာလေဒီအရာပဲစက်ကြိမ်ပဲဆိုပြီးတင်ဆုံးဖြတ်တည်းအတိလာမလားမလာဘူးမလာဘူးအဲ့ဒါဆိုပြီးပစ္စည်းတွေအတိတလဲဖို့ကတိုက်တွန်းနေလာတော့မဟုတ်ဘူးနော်ယုံကြည်ခြင်းပိုင်းဆိုင်ရာမှာပြောရအောင်เนาะဒါတွေကတော့ခွေးချတက်ဖို့တော့လိုတယ်အခုကတော့ငါ iPhone 10ခိုင်းနေဟာအခု15ထွက်ပြီ15ခိုင်မှဒါမဲ့အဲ့လိုတကယ်လိုက်တော့သူလည်းပဲလိုက်နေတာပဲမဟုတ်လားလိုက်နေတာပဲဒါပေမဲ့အခုအချိန်မှာကျတော့အဲ့လိုအတိအတိဒီ model တစ်တည်းလိုက်မဲ့အစာတည့်ရပန်းတိုင်ကပါလေကောင်းကင်နိုင်ငံပန်းတိုင်ဆိုတော့ကောင်းကင်ဘာနာစုဖူဖြစ်တယ်ဆိုတာနားလေလိုက်တယ်ဆိုရင်အတိအသေးဒီဝိမဲ့အစာတည့်ပန်းတိုင်ကကောင်းကင်နိုင်ငံဖြစ်တော့ကြောင်းကောင်းကင်ဘာနာအတွက်များများလှူလိုက်ပေါ့ဒါပဲပေါ့များများလှူလိုက်ဟုတ်ပြီဟုတ်ပြီဝန်ထုတ်ဝန်ပို့လဲဘုရားသခင်ထာနဲ့အနန္ဆိုတာကိုတော်ဖြစ်ရှင်းတယ်ဆိုတဲ့ယုံကြည်ခြင်းနှုတ်ဆုံးတစ်ချက်ကဘာလဲဆိုရင်နှုတ်ဆက်တော်ဒုစိတ်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံး၌သူရောက်ချင်းကအာမလျော်ပဲပြီးကြကုန်အာတဲ့နှုတ်ဆက်တတော်ဒုစိတ်ကိုပယ်ရှားပါတဲ့ဒုစိတ်ဒုစိတ်ကိုပယ်ရှားပါဘာကိုပယ်ရမလဲဒုစိတ်ဒုစိတ်အကြီးဆုံးကပါလူတတ်မှုလားစိတ်ချနေတာလားခိုးနေတာလားဒုစိတ်အကြီးဆုံးကပါဘာဒုစိတ်လဲငါခင်ခင်ဒုစရအကြီးဆုံးကပါလူတတ်ဖို့လို့တင်ငရဲကြတာလားခိုးဖို့လို့တင်ငရဲကြတာလားမွေးစည်းဝါချဖို့လို့တင်ငရဲကြတာလားဟမ်တင်ငရဲကြစားလူလားဘာကြောင့်မလူတော့တာလဲဟမ်လူတယောက်ငရဲကြလူတက်လူငရဲကြတာမဟုတ်ဘူးခိုးလို့ငရဲကြတာမဟုတ်ဘူးအခုထောင်ထဲမှာခိုးမှုကြောင့်ထောင်ကျနေတော့သူနဲ့ခရိယန်နေမြေစင်တဲ့အသက်တာလက်တွေ့ချက်ချက်ဆစ်ဆီလိုက်ပူကောင်းလားတခင်ရှော့ပြောတယ်လူမိမတယောက်ကိုတင်းမျက်စိဖြင့်မိမိတက်မဲ့ရင်အဲ့အမျိုးသမီးနဲ့တင်းမာရင်းနေပြီသူများရဲ့စီးစိန်အောက်စာကိုတင်းတက်မဲ့နေပြီဆိုရင်တင်းစိတ်ကလုံးသားထဲမှာအဲ့ဟာကိုခိုးတာနဲ့အတူတူပဲလေဘာဆိုခိုးမှုကြောင့်ထောင်ကျနေတော့သူနဲ့ခရိယန်နေတခင်ယေရှုခရစ်တော်ပြောတဲ့ပီတာနဲ့တိုင်းရင်ကိုယ်တိုင်းချင်ပါလားထောင်ထဲမှာရှိတော့သူနဲ့ယခုကျွန်တော်တို့ကိုယ်လားမကွာဘူးဘာဆိုတင်ပါဖြစ်လို့ငရဲမကြတာလဲအဲ့ဒူးစိတ်ဒီအားလုံးလောကကတိုင်ပေါ်မှာခရစ်တော်နဲ့အတူရိုက်ပြီးသွားပြီလေကျွန်တော်တို့ပစ်ဒီအားလုံးပေါ်မှာဆုံးသက်ပြီလေလောကကတိုင်ပေါ်မှာဆုံးသက်ပြီးပြီမိကြီးထဲမှာတင်းကျူပြီးထမြုပ်ပြီအဲ့ဒါကူယုံကြည်ယုံနဲ့ငရဲကနေလွတ်တယ်ကောင်းလို့ငရဲကနေလွတ်တာဟုတ်သလားမဟုတ်ဘူးအဲ့ဒါကေတင်ချင်းရဲ့အခြေခံခရိယန်တက်တာမှာကျတော့တနည်းအထက်တနည်းကောင်းတော့တက်တာကိုအထက်ကနေတွင်တင်သွားတယ်ပြီးငတရားကိုကျုပ်ပြပေါ်မှာရေးတာမဟုတ်တော့ဘဲနဲ့နှလုံးပြပေါ်မှာရေးချင်းခံတော့သူတိုင်းကကျွန်တော်ဒီလိုနေမဲ့သူမဟုတ်ဘူးဆိုမိမိကိုယ်ကိုပါလာလဲ
self control လို့ခေါ်တဲ့ကာမဂုဏ်ချုပ်တီးခြင်းကလို့လို့ဝိညာဉ်တော်ဘုရားကဖူဆောင်သွားတယ်။ဒါဆိုရင်လူဒီငရဲကြရတယ်ဆိုတော့ဘာလို့ကြရလဲ။အပြစ်လုပ်လို့သူစိတ်လုပ်လို့ကြရတာဟုတ်တလား။လူတက်လို့ကြရတာဟုတ်တလား။မဟုတ်ဘူး။ဘာဖြစ်လို့ငရဲကြရလဲ။မယုံလို့ငရဲကြတာ။လောကကတိုင်ပေါ်မှာအားလုံးအဆုံးတက်ပြီးသွားပြီ။ဆိုရာတင်ယုံရင်ငရဲသွားစရာလူသေးလား။မလူတော့ဘူးဒါဆိုရင်အကြီးမားဆုံးတော့ဒုစရိုက်ကပါလေ။မယုံကြည်ခြင်း။အကြီးဆုံးတော့ဒုစရိုက်ကပါလေ။မယုံကြည်ခြင်းဒါဆိုရင်ဒီနေရာမှာရှင်ဘောလို့ပြောတဲ့ဒုစိတ်ဆိုတာပါလေနှုတ်ဆက်တတ်သောဒုစိတ်ကို၎င်းပယ်ရှား၍ဆိုတာဘာဒုစိတ်ကိုပြောရလဲမယုံကြည်ခြင်းကိုဖယ်ပါလို့ပြောတာမယုံကြည်ခြင်းဒုစိတ်ကိုဖယ်ပါဟုတ်ပြီဒါဆိုရင်မယုံကြည်နိုင်တဲ့ဒုစိတ်ကိုတင်မဖယ်တ၍တင်ဘာနှုံးတိုင်တို့ရောက်မလားရောက်မလားမရောက်နိုင်ဘူးမယုံကြည်နိုင်စရာလူတယောက်တည်းမှာအချင်းချင်းရှိတယ်နော်တမန်တော်တယောက်ပြည်သူတွေရှိတယ်ရှိပေါ်မှာထိုင်းနေတဲ့တခင်ရှုလာတယ်ရီပေါ်နေလမ်းချောကိုတော့ကျွန်တော်လည်းလာချင်တယ်တဲ့လာခဲ့တဲ့ရီပေါ်ကနေစင်းတယ်ယေရှုကိုပဲကြည့်တဲ့အခါမှာရီပေါ်မှာလမ်းလျှောက်သွားလားလျှောက်တယ်ပြည်သူလျှောက်သွားတယ်ဒါမဲ့အုပ်ကိုဟာအုပ်လည်းငုတ်ကြည့်လိုက်ရောလီမုန်တိုင်းလည်းမီဟာငါရီပေါ်လမ်းရှုံနေပါလားဆိုပြီးယုံကြည်ခြင်းရော့သွားတယ်တခါလည်းပါပြီလေမြုပ်သွားတယ်။ဒါဆိုရင်ရှင်ပီတရုကသူ့ရဲ့ယုံကြည်ခြင်းကိုနည်းနည်းလေးရော့သွားတာနဲ့သူ့ရဲ့ပန်းတိုင်ရောက်လားမရောက်ဘူးမြုပ်သွားတယ်။အဲ့ဒါကြောင့်အဲ့ပန်းတိုင်ရောက်ဖို့ရန်နှုတ်ဆက်တတ်သောဒုစရိုက်ကိုဖယ်ပါနှုတ်ဆက်တတ်တဲ့ယုံကြည်ခြင်းအားနည်းစီသောအရာကိုပေးပါ doesn't the pan တယောက်နိုင်ဖို့ရန်ဘယ်အရာဖြစ်ပေးရောက်မှာလဲယုံကြည်ခြင်းသာအဲကြောင့်ခရိယန်တက်တာမှာလဲဝိညာဉ်တော်ဘုရားကကျွန်ုပ်ကိုပို့ဆောင်နေတယ်တွင်တင်နေတယ်ခရစ်တော်ကနိယစင်တိုင်းကျွန်ုပ်ကိုအတစ်ပုံတွင်ပြုတ်ပင်နေတယ်ဆိုတော့ကိုယုံပါယုံရင်တနည်းထက်တနည်းတင်တာဘယ်သူနဲ့တူလာမယ်လဲခရစ်တော်နဲ့တူလာမယ်ဟုတ်ပြီအပိုင်ငယ်နှင်းမှာယုံကြည်ခြင်းကိုအစဦး၌စီရင်၍စုံလင်စီတော်မူသောသခင်ယေရှုကိုစီစီထောက်ရှုကြကုန်အပ်စွာယုံကြည်ခြင်းရဲ့အရင်မြစ်ကဘယ်လိုလဲယေရှုခရစ်တော်အဲကြောင့်ယေရှုခရစ်တော်ကိုစီစီထောက်ရှုကြကုန်အပ်နောက်ရှင်ကျွန်တော်တို့ကဘသူကိုပဲကြည်ပြီးအသက်ရှင်ရမလဲယေရှုကိုပဲကြည်ပြီးအသက်ရှင်ပါယေရှုနောက်လိုက်တော့ကြောင့်သခင်ယေရှုခံခဲ့တဲ့ဒုက္ခဆင်းရဲခြင်းဒီကျွန်ုပ်တို့တက်တာနဲ့မရောက်နိုင်ဘူးလားရောက်ကိုရောက်မှာပေါ့အဲ့လမ်းကိုလိုက်နေတာလေယုံကြည်သူဒီရှုပ်တဲ့လမ်းကဘာဖြစ်လဲခြေတော်လမ်းမဟုတ်ဘူးဘာလမ်းလဲခြင်းတော်လမ်းယေရှုနောက်ကိုလိုက်နေတာလေယေရှုခံရမယ့်ဒုက္ခလမ်းကိုလိုက်နေတယ်ဆိုတာစစ်စစ်ကြည့်ရှုပါအဲကြောင့်ယုံကြည်သူတွေရဲ့ဘန်းတိုင်ကဤလောကခန္ဓာကိုကြွေဝှချမ်းသာဖို့မဟုတ်ဘူးလို့အစကတည်းကပြောလားဟုတ်ယေရှုနောက်ကိုလိုက်နေတာယေရှုခံရမယ့်ဆင်းရဲဒုက္ခလိုက်ပါရှုပ်ပါအခုကျွန်တော်တို့ခံရတဲ့ဆင်းရဲဒုက္ခသခင်ယေရှုခံတဲ့ဆင်းရဲဒုက္ခနဲ့ဘာဖြစ်လဲဆယ်ပုံမှာတဝတ်တောင်ကျွန်တော်တို့မခံသေးဘူးလေဒီချင်းပိတ်ကိုနားလည်အောင်တခုပြန်ယုံကြည်ခြင်းကိုအစအဦးစီရင်၍ဆုံးလင်းစီတော်မူသောသခင်ယေရှုကိုစီစီထောက်ရှုကြကုန်အာယေရှုကိုကြည်ပါယေရှုရှုပ်တဲ့လမ်းကိုကျွန်တော်တို့ရှုပ်လာမယ်ကားလေးပေါ်တီခံတင်းကြထမြောက်တဲ့အခါမှာခမဲတော်ကပါလဲဟုတ်ပြီအဲ့ချင်းပိတ်အဆုံးမှာဖြစ်မယ်သူသခင်သည်မိမိရှိ၌ထားသောဝတ်မြောက်ခြင်းအကြောင်းကြောင့်ရှက်ကြုတ်သောအရာကိုမမှတ်ပဲလောကတိုင်း၌ခံပြီးမှဘုရားသခင်ပလင်တော်လက်ရာဖဲ့၌ထိုင်နေတော်မူဤဒါဆိုသခင်ယေရှုကဒီလမ်းကိုရှုပ်ခြင်းသာဘာအတွက်လဲဘာပန်းတိုင်အတွက်လဲတခေါက်ပြန်ဖတ်မယ်သူသခင်သည်မိမိရှိ၌ထားသောဝတ်မြောက်ခြင်းအကြောင်းကြောင့်ရှက်ကြုတ်သောအရာကိုမမှတ်ပဲလောကတိုင်း၌ခံပြီးမှဘုရားသခင်ဤပလင်တော်လက်ရာဖဲ့၌ထိုင်နေတော်မူဆိုတော့ဒီစင်ရဲ့ခက်ခဲမှုလမ်းတို့ကိုတော့လိုက်နေခြင်းတာဘယ်ပန်းတိုင်ကိုလဲခမဲတော်ရဲ့လက်ရဖက်နိုင်ထိုင်တော်မူမဲ့
တန်းတဲ့အတွက်သူဆင်းရဲဒုက္ခမျိုးမျိုးကိုလည်းပြီးကားရဲပေါ်မှာတေးခံတော်မူခဲ့ပြီ။ဒါဆိုရင်ကျွန်ုပ်တို့လိုက်နေတဲ့ဘန်းတဲ့ကလောကခန္ဓာကိုစည်းစိမ်အောက်စာချမ်းသာကြွေဝတ်မဲ့လမ်းဟုတ်သလား။တခင်ယေရှုကိုကြည့်လောကဓာတ်နဲ့ကိုရောရဲ့နာမကြောင့်ကိုရောအားဖြင့်ဆင်းရဲဒုက္ခအမျိုးမျိုးကိုရောက်တဲ့အခါမှာဝတ်မြုပ်ပါတဲ့။ဘာကြောင့်လဲ။ခန္ဓာကိုယ်ကိုမြုပ်လိတဲ့ဝတ်မြုပ်နေစရာအကြောင်းမရှိဘူးဝိငင်ကြီးရနဲ့ခံရမယ့်အရာကိုတမျိုးလိနေရင်အဲ့ပန်းတိုင်ရှိနေရင်တင်ကြုံရတဲ့ခံနေရတဲ့ကဲ့ရဲ့ငင်းဆဲခြင်းအပြစ်အမျိုးမျိုးတင်ခြင်းအပေါ်မှာတင်ကျေစုတော့ချီးမွမ်းနိုင်မယ်ကျွန်တော်တို့လျှော့တဲ့ပန်းတိုင်ကအဲ့ပန်းတိုင်နေအဲကြောင့်ယုံကြည်ခြင်းရဲ့အစအဦးကဘယ်လိုလဲယေရှုယေရှုကိုပဲကြည်ပြီးအသက်ရှင်ပါယုံကြည်ခြင်းအဖြစ်ပန်းတိုင်တို့ပန်းတိုင်ရောက်သည့်တည်းအောင်ရှုပ်လှမ်းသွားပါပန်းတိုင်ရောက်နိုင်ဖို့ရန်တခင်ယေရှုခရစ်တော်လက်ဝါကတိုင်ပေါ်မှာစကားခုနှစ်ခွန်းရဲ့နှုတ်ဆုံးတစ်ခွန်းကပါလေအမှုပြီးပြီကျွန်တော်ပန်းတိုင်ရောက်ဖို့ရန်အကုန်လုံးရှင်းပြီးသွားပြီရှင်းပြီးသားပြီးသားနေရာသို့ရောက်ဖို့ရန်ပါပဲလို့လေယုံကြည်ခြင်းပဲလို့တယ်တကဘာလုံးရဲ့အာကုတ်ကိုရှင်းပြီးသွားပြီမယုံလို့ငရဲကြတာယုံရင်ထာဝရသိရတယ်ခရိယာတတနိုင်ပန်းတုံးတိုင်အဆုံးထိရောက်အောင်လဲခရစ်တော်ကကားတွေပေါ်မှာအမှုပြီးပြီသဲမှာဝိညာဉ်တော်ပြီးပြီဝိညာဉ်တော်ကကျွန်တော်ကိုအဲ့ပန်းတိုင်ရောက်အောင်ပို့နေတယ်ဆိုတာယုံပါယုံတဲ့အတိုင်းတင်းရောက်သွားမယ်ဆိုတော့ယုံကြည်ခြင်းရဲ့အရင်မြစ်ဖြစ်တဲ့ယေရှုကိုပဲကြည်ပါပန်းတိုင်ရောက်တဲ့တိုင်အောင်ယုံကြည်ခြင်းအဖြစ်ရှုပ်လှမ်းသွားပါယုံကြည်ခြင်းအဖြစ်ပန်းတိုင်ရောက်ပြီးတော့မှထာဝရကာလ၌ဝမ်းမြောက်ရှည်လန်းပြီးတော့မှရှုပ်လှမ်းတော့အတ္တအာဖြစ်ကျွန်တော်တို့ရောက်ရှိဖို့ဖြစ်ပါတယ်အဲ့နေရာ၌စူးစမ်းဖို့ရန်အဲ့ပန်းတိုင်ရောက်တဲ့တိုင်အောင်ယုံကြည်ခြင်းအဖြစ်ရှုပ်လှမ်းကြပါစို့ဟုတ်ပြီဒီကနေ့နှုတ်ကပတ်တော်အလုပ်ပါပဲ